ရဲ့ကျွန်တော်မှုဘသူကဟိုအင်ကြီးကြော်ညာလေးရိုက်တာလိုက်တာဟာတာဒီနေ့ဘာရိုက်တာလဲတာကြော်ညာကိုပြောရတယ်ကောင်းပြောတယ်အင်ကြော်ညာဟာအင်ကြီးကြော်ညာဒီနေ့ဘယ်လိုဆိုရလဲတာသုံးပုံပြပြသုံးပုံသုံးပုံဟဲအိုလို့စာအစ်ချို့ပြောတာအစ်ချို့ပြောရင်းနဲ့စစ်စစ်လဲပါပါလို့စစ်စစ်ညီမနှစ်ယောက်ဆိုတာလေအဲပါပြတာနောက်ပြောစီဟိုဖြုံးခေစိုးတို့ဒီစဉ်တို့ကလေးရယ်တီဗီဆွေကလေးရယ်ဆိုတော့စင်ပြပါတယ်ကြော်စရာကောင်းတယ်ဒီလိုနဲ့ဒီနေ့ကတော့သူကဒီနေ့အားလုံး pass လေအကုန်ရှိသမျှမဟုတ်အကုန်စားအကုန်အချို့တွေပေါ့အဲ့ဒါအကုန်လုံးနဲ့ရိုက်ခိုင်းတာအဲ့တော့ဒီနေ့မှအမင်းသားအတွက်အကုန်လုံးအကုန်ပေါ့တက်လိုက်ရဲရဲလိုက်စင်ပြေလာတဲ့ရဲရဲတကယ်ရင်းနေရောရင်းနေတယ်ဘယ်နှစ်ယောက်တည်းရဲ5ယောက်5ယောက်တော့အမ်မမေးသိပြီလားမသိဘူးလားမသိဘူးမသိသေးဘူးဘာမှမအားနေတယ်ဘာမှမသိတော့ဘူးလားဖြီးတယ်ဖြီးတယ်ရောက်နေတယ်ရောက်နေတယ်ရောက်နေတယ်မဟုတ်ဘူးလားတာရမောဝါဒီเออเดี๋ยวจะว่าดินี่มินาน้อยไล่ฮะล่ะเอ๊ะเนเน่งเงินตรงอ่ะတော့ตึกပြီးတော့ခိုင်းလို့မရဘူးဗောနော်အခုကြာလည်းเนเน่ချော့မော့ပြီးတော့มาသူ့အမှတ်တရလေးဖြစ်အောင်ဗောเนเน่ဘဘရိုက်ကြည့်တာဗောဘယ်သူစိတ်မပိုင်းတော့မရိုက်ခိုင်းတော့ပါဟုတ်တော့အနေထားရအောင်မဘူးလေးမြင်တယ်ခဲ့ကြီးချွေးထွက်တာဗောချွေးပြန်တာဗောသူ့လုတ်ပြန်เนเน่စိတ်တော့စိတ်ရှိပါတယ်နေ့ရောလေ